Tiong Myanmar Puban Sawan Tin Niyaw Ji Swain Tong Da A Pi Sat Yong Siman Gain Tbo Tu Sa Chou Chou Su Ge Lu Ti Ya Ba Re Power China Resource Limited Ni Myanmar Nangyan Sliasit Swain Aw Win Yi Thana Ro Puban Sawan De Jiong Jiwa Kin Da Ni Se Dou Tra Niyaw Ji Swain Tong Da A Pi Sat Yong Siman Gain Tong Wu Atwa Sliasit Da A Wei Yu Yi Tbo Tu Sa Chou Chou Su Chin Khan Na Ko Noe Ma La Khon Ya Ni Twi Ni Pi Do Ma Jin Ma Ge Ba Re အဆိုပါခန္ဓာတို့မြန်မာနိုင်ငံဆိုင်ရာတရုတ်တမ်းမကြီးမစ္စတာချန်ဟိုင်းမြန်မာနိုင်ငံလျှက်စစ်စွမ်းအားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးညံထွန်းနဲ့စီမံကိန်းကုမ္ပဏီထွေထွေမန်နေဂျာတို့တက်ရောက်ခဲ့ပါတယ်။ခန္ဓာမှာတမ်းမကြီးမစ္စတာချန်ဟိုင်းနဲ့ပြည်ထောင်စုဝန်ကြီးဦးညံထွန်းတို့အမှားစကားပြောကြားရမှာသက်ဆိုင်ရာနေအောင်ကြီးစွမ်းရင်တုံးပူပေါင်းဆောင်ရွက်မှုစီမံကိန်းများတိုးတက်မှုရရှိခြင်းကိုချီးကျူးခဲ့ပြီးတရုတ်မြန်မာလျှက်စစ်တအားပူးပေါင်းဆောင်ရွက်မှုကိုဆက်လက်ဖော်ဆောင်ကနှစ်နိုင်ငံဖွံ့ဖြိုးတိုးတက်မှုအတွက်ဝန်ဆောင်မှုပေးပြီးမြန်မာပြည်သူများအတွက်ပုံများတဲ့အကျိုးစီးပွားများတည်ဆောင်လာမယ့်သဘောထားကိုပြောကြားခဲ့ပါတယ်။တမ်မတ်ကြီးမစ္စတာချန်ဟိုင်းကပြည်အောင်စိုးဝန်ကြီးဦးညံထွန်းနဲ့လည်းတွေ့ဆုံပြီးတတိယအကြိမ်ဘဲရော့နိုင်ငံတကာပူးပေါင်းဆောင်ရွက်မှုထိပ်သီးဖိုရမ်သဘောတူညီချက်အရလတ်များကိုအကောင့်ထဲဖော်ဆောင်ရင်တရုတ်မြန်မာလျှက်စစ်တအားအပြန်အလှန်ချိတ်ဆက်မှုဖော်ဆောင်ရေးမြန်မာနိုင်ငံရဲ့လျှက်စစ်လိုအပ်ချက်ကိုကူညီဖြည့်ရှင်ပေးရေးတရုတ်မြန်မာစီးပွားရေးစင်ကြံတည်ဆောက်မှုအတွက်အာမခံချက်ပေးရေးတို့နဲ့ဆက်လင်းပြီးအမြင့်ချင်းဖလှယ်ခဲ့ကြပါသည်ယခုအချိန်နေအောင်ကြီးစွမ်းရင်သုံးဒေါ်အပိစက်ယုံစီမံကိန်းသုံးခုဟာမကွေးတိုင်းနဲ့မန္တလေးတိုင်းတွင်တည်ရှိပြီးစုစုပေါင်းစက်တက်အင်အားမှ90မဂါဝက်ဖြစ်ကအဆိုပါဒေသဖွံ့ဖြိုးတိုးတက်မှုအတွက်အာမခံချက်ပေးမှဖြစ်ကြောင်းသိရပါသည်